ဆိုရင်လည်းအကုန်လုံးပေါ့နော်ဒီမှာပေါ်ကြိုက်လေဆိုပေကုန်လုံးမပြောပါနဲ့တကယ်ကောင်းလို့တဲ့ကားကြီးလေအခုဆိုအများကြီးရှိလာပြီပေါ့နော်နမေကျော်ဒရိုက်တာကိုသောအာယုံဦးရဲ့သမီးဖြစ်သူဒရိုက်တာပွင့်တင်ကြီးသောအာယုံဦးဟာသူ့ရဲ့ပွဲဥထွက်လက်ရာတငယ်စကားကြီးနဲ့ပြိသက်အတိမတ်ပြုခံခဲ့ရသလိုအချစ်ဇလန်းတွေကိုလည်းပုံစံဆန်းဆန်းလေးရိုက်ပြတတ်တဲ့လူငယ်ဒရိုက်တာတယောက်ပဲဖြစ်ပါတယ်။ဖခင်ဖြစ်သူရဲ့လွမ်းမိုးမှုကိုမခံကျင်သလိုတီးတန့်တလိုင်းခွဲထွက်ခြင်းတယ်လို့ပြောပါတယ်။ဖေကြီးကတော့ဒီစရရပြောမယ်ဆိုရင်ပွင့်ပေါ်မှာလွမ်းမိုးခြင်းနဲ့စိတ်သူ့မှာဘာမှမရှိဘူးနော်။ပွင့်ကိုစရရပြောတာမှာပွင့်ကိုပွင့်ရအောင်ပညာယူမဟုတ်ရင် तू ပြောတဲ့အတိုင်းလုပ်ရင် तू ပုံစံတိုင်းနေဖြစ်မယ်ပေါ့နော်။ तू ကတော့အဲ့လိုမျိုးမြဲပြောရယ်ပြောရယ်ဆိုတော့ဖေကြီးကဟို theory ဘိုင်းဘာညာအဲ့လိုမျိုးတော့ပြင်ပြရယ်ပေါ့နော်။ဒါပေမဲ့ तू ဤတိုင်းဆိုဘယ်တော့မှမပြောတော့ဖေကြီးရဲ့အစတွေကမတူဘူးပွင့်ကလည်းစတွေကတော့ဟိုအဖေနဲ့တော့ဟုတ်ပြီမလဲမတူဘဲနဲ့တလိုင်းတော့ထွက်ရှင်တာပေါ့နော်။ဘာဖြစ်လို့ဆိုတော့ဟိုသူနေနဲ့သာဖတ်နေသူနေလို့မဖြစ်ဘူးလေမဖြစ်ဘူးဆိုတော့အဲ့ဒါနဲ့တလိုင်းတော့မဲပွင့်ကတော့ဆက်ဝင်စားပွင့်ကအရင်နဲ့ romance ဇာတ်ကားပဲဆိုပွင့်အရန်ကြိုက်တယ်ပေါ့နော်။ကြိုက်တော့ဒီလို romance ပုံကြီးကဒီဘက်မှာလဲပွင့်တို့စီမှာလဲအဲ့လို romance ကအဲ့လိုညောင် chemistry ကောင်းကောင်းမင်းသားမင်းကြီးအသိမရှိမရှိပွင့်အဲ့လိုလေးရိုက်ကြည့်ခြင်းတယ်ပေါ့ဆိုပြီးတော့အဲ romance comedy လေးပေါ့နော်အဲ့လိုမျိုးရိုက်ကြည့်ရဲပြီးတော့အဲပွင့်ကရိုက်ချက်လေးတွေ presentation ဘိုင်းတွေပါဆိုရင်လဲပွင့်ကအဲ့လိုဟိုချက်ခါလေးကြရင်အင်္ဂလိပ်ကားရဲ့ inspiration ပြန်ယူရတာလေးတွေရှိရဲပြီးတော့ကိုဘကောတခါတကြကိုစိတ်ကူးလေးနဲ့ပေါ့နော်ကိုလှုပ်ကြည့်ရတာလေးလည်းရှိရပေါ့နော်အဲအဲ့လိုမျိုးလေးပေါ့ဟိုမတူဘဲနဲ့တခါလေး presentation ကိုပြောင်းကြည့်ရပေါ့နော်ပုံမှန်ပြောဟိုပြနေကြတာမျိုးလေးမဟုတ်ပဲငါဘယ်လိုလုပ်ရင်ကောင်းမလဲပေါ့ဘွင့်ကအဲ့လိုလေးစဉ်းစားပြစ်တာပေါ့နော်ဟာ parking ဖြစ်သူနဲ့တွေ့ပြီးတယုံမှန်စကားတွေရိုက်ကူးဖို့ရှိနေတဲ့ပွင့်တင်ကြီးဆိုဟာညမာကအားလုံးကိုတော့တိမ်ကြုံပြီးပေါကားလို့မပြောစေချင်ဘူးလို့ဆိုပါတယ်မြန်မာကားဆိုရင်လည်းအကုန်လုံးပေါ့နော်မြန်မာပေါ်ကားကြီးလည်းဆိုပေအကုန်လုံးမပြောပါနဲ့တကယ်ကောင်းလို့တဲ့ကားကြီးလည်းအခုဆိုအများကြီးရှိလာပြီပေါ့နော်ရှိလာပြီဆိုတော့ကောင်းတဲ့ကားကိုလည်းကောင်းပြီပေါ့နော်မကောင်းတဲ့ကားကိုလည်းဘာလို့ပြောမလဲဟိုတကယ်ပြောလို့ရပါတယ်အကုန်လုံးကဝေဖန်ခံရပါတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဟိုအကုန်လုံးပဲတိမ်ကြုံပြီးအပေါ်ကားလို့ပဲမပြောပါနဲ့လို့ဟိုအားလည်းမြန်မာကားကြီးလည်းအားပေးကြပါတော့